အဲ့တော့ဘုံသာမိစ္ဆာမယံကြီးတောင်ရေဝိတာရမနိမတမီကွင်းနုနေဒီဘီတိကင်တရရှိရမစ္ဆာကာဇန်နေရှေမရှိငါပြူဟိုင်ဝဂီမာစီပတီရှင်လျာရမနိအဒူဟိုင်ဝပေါ်ရှေယောရဟန္တနလမ္ခာနသမဂဟိုင်ဝဇန်ရုသံဃာရမစုံဘီတိကင်ယနိရှေမရှိယခွင်းနာဇဟိဒ်မီနာလေဘဇဂါရှိဒါဘေဖာရှိဒါဟာခိမနိအဒူဂီနိရှိမနိမေတနိငါရှေခွင်းနာပန်တုချေရှိနိနမရှိလေဘာဒီစပါတီလူရှိပြီးပါရှင်အောင်ရှင်မယံဒုမင်းနာအရှိမယံရှိဒေဝံဘုရီဆိုင်ရင်တနာပါဘုရားရှင်တော်ကဒီပန်းဆုပ်ဆဗနီအဒနာကိစ္စံကျလပ်နာဒီအရှိလမိုက်ကိစ္စံပဉ္စဝတ္တရဘဒမတမဇ္ဇာမဏိပူရှိနင်းခါသမ္မလေကဟိုက်တိုင်ခွေရှိမဏိပူရှိအောင်ကိုင်းနင်းခါသမ္မလေရမနီခွေတရှိနဟိုက်ဘဒရကဒီစိတ်တွေကွန်တာကဟိုက်မမအခုမြန်မာနဲ့ဒါမျိုးကိုဒီမတုံးတာဒီလိုဒီအစက်ဒီတိုင်းပေါ်လို့ရှိရင်သောဒရဘာဇေချာတာဘာယောင်မရှင်ဘာဘာဝိဇ္ဇာတာမရှင်ဘာဝိနာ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 ဘာဝိနမနီပူဇောရှင်တို့ရာဒီရဲ့တကလကုန်တမရှိတာအခုဟိုင်းရပါယင်္ဂလိုမနီပူရီဝါချုပ်ဝမ1891ထုတ်ကျနာဒီခုံကြုံလာကြတဲ့လမ်းတော်မှတွင်တာမယံကြီးဖခွေမိုက်ချင်းရပါနေ1891ကြီးပြိမိတာရီကွန်ဒတရီတာဖိုင်နင်းကတော်မမပါနေမဒီမမကြီးပဲရှယ်အဒရီဘီချာနာတော်မှတွင်တဲ့ပေါ်နာဟိုင်းတဲ့အပန်းနဲ့ကိုရှိရမနမိုက်တော်မောင်းသားဆိုင်ဖို့ရှိမရှိဟာပြီးပြီမရှိရခွေနိခတ်တယ်ကောင်ဘုသူတကြီးဒီဆိုလို့လည်းဘာကြောင်တယ်မတော်ဘူးစီးရတော့ဘာဆိုလို့လဲကိုကြီးလေးနိခတ်တယ်ဘုရားဟင်းဟန်စစ်အဲ့စကစ်တရီတရမှာဒါဘာလို့နိခတ်တယ်မထောင်းဘူးဘာသောကလေးဒီဒီမောင်ကမနီပူနာတရှိကနိခတ်တယ်ဘုဒီအဲ့စကစ်တရီတရမရေကြီးနုံရိုက်တာဟင်းနုံရိုက်ရှိတာအခုနိခတ်တယ်မနီပူစကောအဲ့ဒါဗြိတိရှ်နာလေးကဒီထားတော့ဆက်မှတန်းတာဝင်းနိခတ်တယ်ဘုနိဟိုင်မရှင်ကရှေမရှင်ရှင်ကခွေငရှိလေပါဆိုင်ရှုရှင်အခုဒီမောကျန်နာခွေဒီပါမယံပေါ်မှာရှင်ကြီးထောင်းတာဟပ်ဆက်ပါအခုနေပါရှင်တင်းတယ်ဒီပါဟိုလေဘာရှာရှင်မယံရှိမပန်းလာပါခွေနဝရီမောင်ဟိုင်ပတာရကဒီအသိမတဲ့ပန်ပတာရဒဆလာဟိုင်ပတာရဒအခုရမ်းတယ်မရှိသေးဘူးရှိဘူးရှိဘူးနင်းခါတယ်မကြီးရေဝရှိတာညာကုန်းဖားနာပါရောက်ဒီပါခွေကောင်းမွန်ဒီကြီးခွေကြီးကားကြောင်အဲ့ဒီခွေကောင်းပကဒကကြောင်ဟိုင်တယ်ဟိုင်ရရှိနာဒါကြောင့်ဇေတဝိရမေရရှိစုမရေဘာကတမတခလကအတူတူပဲဒီစကတံတကြီးအဖောင်းကဂရီမူတော်မာတာန်သလဟာခေအဒီမရှိမရခိတာဖာရှိတဝိဇေရမနုံဒါခါလီဘုံဝနီရှင်နမပါနတဝကစုဇေရမနုံဒါခြေရိုင်နာကမြေရင်ရှိဝေဒါညာဘုံဝရှိရှိရမရှိလွိုင်းနမချေဘွေစုဖာရှိတဝိဘီဒမရှိတာအဒရအဒုဘုံမလိုင်းကဆာဆောင်းနေရောဝရဒီကိုအိဇေဟာပဇေရှိဝတနီယာမကီတူဇုနေငါဝေဝတဝုံနီအဲ့ဒါမရှိတဲ့ခွေးနင်းခါတံတို့လေနင်းခါတံတွေကဝိနာကလေးဝယ်ရဲအဲ့ဒါမရှိတာနင်းခါတံတွေရောက်လာလို့ရှိတာဟိုကြီးဟိုကြီးရှိရပြတွမရတော့ပြန်တယ်လေခွေးပြရိုင်းထုတ်ကြလို့ခံတယ်ခွေးအဲ့ဒါအခုကြီးရှားကြီးမြို့လေဇဒနာရှားကြီးမပြမတော်လေဒနာဒါပါငါအမသာမရှိတဲ့ဘောပါအခုကြီးရမ်းမရှိတဲ့ရပါရှင်းအောင်မရမဟာဝန်ပြအဲ့ဒါကြီးမရပါဘီမိုင်ဘင်းချင်းကရာမအရင်တွမ်းတဲ့နာကိုချညာတမလားခွေငိုင်းနေတာဒီထုတ်တဲ့ရေစခံတယ်အပုနမငါမင်းလေးစီပုနမခဲခွေမိုင်ပါနာမာနစခင်မငါမရပါဆခတ်ပမနိပူရမဆခတ်ပဟာရုဒဆောင်းဝိနခနရပဒစမယံဟောရဘနဟာရုနယံဇခုဆမရကခွေအပုနမစခင်မမဆာပဒခွေပုနတာပုနပုနရကဒီခွေပိုင်ဆွဲလေးတီခွေဝိနပုနတာပနိစီလေးခဇိုက်တီအော်ဂနိုက်ရှင်းဝီယိုဝီယိုအန်ဂျီအိုယိုဝီယိုရိုင်းတီဒိုးရှင်ဝီခွေဝီယိုပုနမစုချေခွေပုနတာပနိကွန်ဂရက်စ်အဘလီတီ BJP အဘလီတီကွန်မြူနစ်ပါတီအဘလီတီတောင်းအန်တမဘရာတူကုဒီမတ်ဝင်းဝင်းနာအကွေးစမာသောတော်ရီမတ်ဆရာအော်ဂနိုက်ဇာကုဒီမတ်စီဘစ်ရော်ဂနိုက်ဇာစီအိုဆိုလွိုင်းနမခဲအကွေးစအမတ်တော်နဲ့ကုလကန်တာအကွေးရေးရဲပါကန်နမရသေးဟာကလောနဆဲမရှိလွိုင်းနာဘုဇခင်ပတာဝနီမဒွေရှင်ခင်ဘိစတိတော့အဲ့ဒါမရှိခွင်းနာတိုင်းကစရိပါဘုန်းရှင်ကအနည်းရရှိတာအကွေးစတိတာဟာပီဝေရှင်ကိုအဲ့ဒါဝင်ပြန်ရလာပါကတမတအကွေးချဝိုင်ကဆောက်ကံကြပါအခုနင်းခတ်တာရှင်မန်းတော့ငုံကြတော့မတော်ကိုရှိုးနေပြီလေဗျစလို့အရဟံကြီးဆံကြရကမယံဖုန်းကိုရဟုတ်ကနာရမိုးနဲ့ကုလုံးကြရဲဇာဟိ
Thank you.